အားလုံးပဲမင်္ဂလာပါခင်ဗျာ MM logic gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ function overloading ဆိုတဲ့ concept လေးကို discuss လုပ်အောင်ဖြစ်ပါတယ်ဒါဆိုရင် function overloading ဆိုတာကြတော့ function နာမည်အတူတူနဲ့ကျွန်တော်တို့ execution တွေ process တွေအမျိုးမျိုးလှုပ်ဆောင်သွားတာပေါ့ဒါဆိုရင်အဲ့ဒါဘာလို့ခေါ်လဲ function overloading လို့ခေါ်တယ်ဒါဆိုရင် function overloading ကိုပါကျွန်တော်ကဒီလိုပုံစံနဲ့ရေးပြမယ်ဒါဆိုရင်အရင်ဆုံးရေးလိုက်မယ် void void ov ရ loading overloading ဆိုတဲ့ function name လေးထားလိုက်မယ်ပထမဟာမှာ integer လို့ထည့်လိုက်မယ်void void ov loading overloading char ဒုတိယဟာမှာ char လို့ထားလိုက်မယ်အကျန်ရေးနေရှင်းပြမယ်เนาะဒါဆိုရင်ဒါကို void ov loading overloading bol bool လို့ထားလိုက်မယ်ဒါဆိုရင်သူ့မှာ function နှစ်ခုရှိတယ်3ခုရှိတယ် function 3ခုလုံးရဲ့နာမည်ကပါလဲ overloading ဒါပေမဲ့သူ့ထဲမှာရှိတဲ့ argument လေးတွေက integer char နဲ့ bool ဖြစ်နေတယ်တူလားမတူဘူး argument type တွေမတူဘူးဖြစ်နေတယ်เนาะဒါဆိုရင်အဲ့ဒါဘာလို့အဲ့လိုထားရလဲဆိုတော့ပြကြရင်ပြောမယ်ဒါဆိုရင်လောလောဆယ်အတွက်ကျွန်တော် integer int ကြီးရ integer ဆိုတဲ့ integer ရယ် char နော် char စီ t ရ character ဆိုတဲ့ char ရယ် bol bool ဆိုတဲ့ bol bool ဆိုတဲ့ဟာလေးကိုကျွန်တော်နောက်3ခုကိုကျွန်တော် declare လုပ်ရမယ် declare လုပ်ပြီးရင်ကျွန်တော်အဲ့3ခုကို import တောင်းလိုက်မယ် import တောင်းမယ်ဆိုတော့ cin ဆိုပြီးတော့ကြာတော့မှာ integ ရ integer ကို import တောင်းမယ် char c t ရ character ကို import တောင်းမယ် bol bool ကို import တောင်းမယ်အဲဆိုရင်အဲ့3ခုကို import တောင်းပြီးဆိုရင်ကျွန်တော် function ကိုခေါ်တော့မယ်ov ရ loading overloading ဆိုတဲ့ function ကို call ခေါ်မယ်ပထမအချိန်ထည့်မှာဒီ intg ရ integer ကိုထည့်မယ် integer ကိုထည့်မယ် ov ရ loading overloading ဒုတိယအချိန်မှာ character ကိုထည့်မယ်တတိယအချိန်ကျတော့ဘာကိုထည့်မယ်လဲ bool ကိုထည့်မယ် ov ရ loading overloading bol bool ကိုထည့်မယ်နော်ဒါဆိုရင် function ရှိတာဒီမှာခုလဲ3ခုစလုံးရဲ့နာမည်ကလည်းတူတူပဲဆိုတော့ကြတော့ compiler ဘယ်လိုသိမှာလဲဘယ် function ကိုသွားလို့ရမယ်ဖြစ်နေမှာလေအဲ့လိုဖြစ်နေတယ်ဆိုရင်ကြတော့ function ကတဲ့သူရဲ့ argument type ကိုကြည့်ဒါဆိုရင်ဒီမှာကြည့်မယ် integer ဆိုရင် integer ရဲ့ argument type ကပါလဲ integer int ထုတ်တယ်နော်ဒါဆိုရင် integer ဒါလည်း integer ဒီမှာ integer ဆိုရင်ဒီ integer ဆိုတော့ဒီ particular function ကိုသွားပြီး execute လုပ်မယ်တဲ့ဒီခေါ်ထားတဲ့ဒီ overloading of character ဆိုတဲ့ဒီ function အတွက်ကြတော့ဒီ char ဆိုပြီးတော့ argument ကိုသတ်မှတ်ထားတဲ့ဒီ function ကို execute လုပ်သွားမယ်တဲ့ဒီ bool ဆိုတဲ့ဒီ overloading of bool ဆိုတဲ့ဒီ function ကို call ခေါ်တဲ့အချိန်ကြတော့ overloading bool ဆိုတဲ့ဒီ function ကိုသူက call ခေါ်ပြီးအလုပ်လုပ်သွားမယ်တဲ့ဒါဆိုရင်ကျွန်တော်က declaration နဲ့ function call နဲ့ပြီးသွားပြီဆိုတော့ function definition ကိုရေးမယ် void void ဆိုတော့ ov ရ loading overloading integer ကဲဆိုပါဆို n ဆိုပါဆို integer n ဆိုရင်ကြတော့ the security စီအောင်ဆိုပြီးတော့ကြတော့မှာ the integ ရ integer is ဆိုပြီးတော့ကြတော့မှာ n ဆိုပြီးကျွန်တော် output ထုတ်လိုက်မယ် output ထုတ်ပြီးရင် guess ဆိုပါဆိုကျွန်တော်အောက်တစ်ကြောင်းတစ်ခါတည်းရှင်းလိုက် end ရ n အဲ့ဒါပြီးရင် function overloading အတွက် void void ov ရ loading overloading ဆိုပြီးတော့ကြတော့မှာ integer မဟုတ်တော့ဒီကောက်စား char ဆိုပြီးတော့ကြတော့မှာ guess ဆိုပါဆို char ကိုလည်း n လို့ပဲထားလိုက်မယ် char ကိုလည်း n လို့ထားပြီးတော့ကြတော့မှာ cout စီအောင်ဆိုပြီးတော့ကြတော့မှာ the character ရ character is ဆိုပြီးတော့ကြတော့မှာ n ပေါ့ပြီးကြရင် end ရ n ပြန်စင်အဲ့လိုပြီးဆိုရင်ပြန်ပြီးတော့ void void ov ရ loading overloading ဆိုပြီးတော့ကြတော့မှာ ch အခုကျ bool ဖြစ်သွားပြီပေါ့ bool of n ပဲထားလိုက်ပါတော့ကဲဆိုပါစို့ n ဆိုရင်ဆိုပြီးတော့ကြတော့မှာ cout စီအောင်ဆိုပြီးတော့ကြတော့မှာ the bol bool is ဆိုပြီးတော့ကြတော့မှာ n ဆိုပြီးကျွန်တော်အောက်ကိုထုတ်ပြလိုက်မယ်ဒါဆိုရင်လောလောဆယ်အတွက်ကျွန်တော်ကဒီမှာထည့်စရာရှိတာဒီမှာကြည့်မယ်နော်လောလောဆယ်အတွက်ကျွန်တော်က integer ရယ် character ရယ် bool ရယ်ဆိုပြီး input သွင်းမှာ3ခု input သွင်းပြီးဆိုရင်ပထမအချိန်ကဲဆိုပါစို့ integer ကိုကျွန်တော် file လို့ input သွင်းလိုက်တယ်ဆိုပါစို့ file လို့ input သွင်းလိုက်တယ် character ကိုကျွန်တော်က $sign လေး input သွင်းလိုက်တယ် bol bool ကိုကျွန်တော်က0လို့ input သွင်းလိုက်တယ်ဆိုပါစို့ဒါဆိုရင် integer မှာကျွန်တော် file လို့သွင်းထားတယ်ဆိုရင်သူက overloading of file ဆိုပြီးသူက parameter ကို pass လုပ်လိုက်မယ်pass လုပ်လိုက်တယ်ဆိုရင်အဲ့ဒီ file ဆိုတဲ့ parameter int ထဲဝင်မှာလား char ထဲဝင်မှာလား bool ထဲဝင်မှာလား3ခုရှိနေတယ်လေဒီမှာ function ကနာမည်တူတူနဲ့အဲ့လိုအချိန်ကျရင်သူက integer ကဒါသူရဲ့ type ကသူရဲ့ parameter ရဲ့ type က5ဖြစ်နေတော့ကြတော့ argument type integer 5ဖြစ်နေတော့သူက integer လေ integer ဆိုတော့ကြတော့ argument type ကလည်း5ဖြစ်တဲ့ function နဲ့သူကသွားပြီးအလုပ်လုပ်မယ်ဒါဆိုရင် integer n ဆိုတဲ့ function နဲ့သူကသွားပြီးအလုပ်လုပ်မယ်ပြီးကျရင် n ဆိုတဲ့ value n ဆိုတဲ့ဒီ argument က5ဆိုတဲ့ value ကိုလက်ခံမယ်လက်ခံပြီးတော့ကြတော့မှဒီ integer is ဆိုပြီးတော့ကြတော့မှ5ဆိုပြီး output ထုတ်မယ်အောက်တစ်ကြောင်းဆင်းမယ်အောက်တစ်ကြောင်းဆင်းပြီးရင်အဲ့ main function ကိုပြန်သွားမယ်ပြန်သွားပြီးရင် overloading ဆိုတဲ့ function ကိုပြန်ခေါ်တယ်
နော်ဘယ် function ကိုခေါ်လို့ခေါ်နေမယ်မသိဘူး၃ခုရှိတဲ့ function က character တဲ့ parameter character ဆိုတော့သူရဲ့ type ကသူရဲ့ data type က char ဖြစ်နေတော့ကြတော့ argument type မှာ char ဖြစ်နေတဲ့ d function ကိုသွားပြီးအလုပ်လုပ်မယ် char of n ဒါဆိုရင်ကဲဆိုပါစို့ကျွန်တော်က dollar sign လေး input သွင်းထားတယ်ဆိုပါစို့ဒါဆိုရင်ဒီ dollar sign ဆိုတဲ့အဲ့ဒီ value ကို n ဆိုတဲ့ဒီ variable ကလက်ခံမယ်လက်ခံပြီးတော့ကြတော့မှ the character is dollar sign ဆိုပြီးတော့သူက output ထုတ်မယ် out ကြောင်းဆင်းမယ် out ကြောင်းဆင်းပြီးရင် main function တဲ့ကိုပြန်သွားမယ်ပြန်သွားပြီးတော့ overloading ဆိုတဲ့ function ကိုပြန်ခေါ်တယ်ဘယ် function ကိုခေါ်လို့ခေါ်နေမှမသိသေးဘူး bol parameter ကိုသွားကြည့်မယ် bol bool ဖြစ်နေတယ် bool ရဲ့ data type ဒီ bol bool ရဲ့ data type ဒီ bool ဖြစ်နေတော့ကြတော့ကျွန်တော်တို့ကသူရဲ့ data type တူတဲ့ argument ရှိတဲ့ function C ကိုသွားမယ်အဲ့ဒီ function အတိုင်းပဲအလုပ်လုပ်သွားမယ် n ဆိုတဲ့ဒီ value ဒီ n ဆိုတဲ့ဒီ argument ဒီကဲဆိုတော့ကျွန်တော်ကဒီ bool ဆိုတဲ့နေရာမှာ0ဆိုပြီး input သွင်းခဲ့တယ်ဆိုပါစို့အဲ့ဒီ0ဆိုတဲ့ value ကိုလက်ခံမယ်လက်ခံပြီးတော့ကြတော့မှ the bool is 0ဆိုပြီးတော့သူက output ထုတ်သွားမယ် output ထုတ်ပြီးရင်ပြန်ပြီးတော့ program C ကိုပြန်သွားမယ်ပြီးကြရင် return 0ပြန်မယ်တဲ့အဲဆိုရင်ဒါကဘာလို့တာလဲဆိုတော့ function နာမည်တူတယ်ဒါပေမဲ့အထဲတဲ့ argument type တွေကွဲသွားတာနဲ့သူကfunction ရဲ့ execution လေးတွေသူရဲ့ procedure လေးတွေကွဲပြားသွားတာအဲ့ဒါ function overloading function ကို overload လုပ်တာเนาะ overload လုပ်တာဒါဆိုရင် function နာမည်အတူတူနဲ့နော် function နာမည်အတူတူနဲ့ procedure အမျိုးမျိုးကိုလှုပ်ဆောင်တာကိုဘာလို့ခေါ်လဲဆိုတော့ကြတော့ function overloading လို့ခေါ်တယ်ဒါဆိုရင်ကျွန်တော်ဒါလေးကို run ပြမယ်ဆိုရင်ကဲဆိုတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲ file လို့ input သွင်းလိုက်မယ် character ရဲ့နေရာမှာက dollar sign လေး input သွင်းလိုက်မယ်0လို့ input သွင်းလိုက်မယ်ဒါဆိုရင် the integer is 5 the character is dollar sign the bool is 0ဆိုပြီးသူ output ထုတ်ပြသွားတယ်တဲ့ဒါဆိုရင်ဒါကိုဘာလို့ခေါ်လဲဆိုတော့ကြတော့ function overloading လို့ခေါ်တယ် function နာမည်တူတူနဲ့နော် execution တွေ procedure တွေအမျိုးမျိုးမတူတဲ့ execution တွေမတူတဲ့ procedure တွေကိုလှုပ်ဆောင်သွားတာကိုဘာလို့ခေါ်လဲဆိုတော့ function overloading လို့ခေါ်တယ်ဒါဆိုရင် function overloading ရဲ့ concept တွေကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်လာမယ့် video မှာဆိုရင်တော့ကျွန်တော်တို့ recursion ဆိုတဲ့အလွန်အရေးကြီးတဲ့ concept ကိုမှဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းနေပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းနေပါတယ်အားလုံးပဲကျေးဇူးတင်ပါတယ်